ဒီလာတာပျော့လာပျော့တယ်အရန်ပျော့လာပျော့တယ်ကျွန်တော်နဲ့တွေ့ရလို့ဝမ်းနေနေမိလားဟမ်ပျော့လာမပျော့ဘူးလားပျော့တယ်ဟောဟုတ်ပါပြီကျွန်တော်လည်းပိုပျော့တာပေါ့နော်ဒီလိုမျိုးကောင်းမချောချောနေနဲ့တွေ့ရတာကျွန်တော်အဲ့ဆိုရင်အမမင်းဆုံးနော်ဟုတ်ကဲ့ကေပိုမင်းဆုံးနော်လားတပိုကတူလတ်ထုကမောကေပိုတရန်ဝါလိုက်ကနေအမေချာဟီကမမောတေဝါสุดจะเก็บพวกไงถี่ถูกกันเนี่ยมคือจวงแล้วจะจวงลงมั้ยอืมโอเคอ่ะส่วนกองมากองนี้สิล่ะโอ้ยโอ้ยโอ้ยชีวะตะแกละซิงเกิลป่ะซิงเกิลซิงเกิลอ๋อโอเคโอเคအဲ့ဆိုရင်အမနဲ့ကျွန်တော်လည်း single ဆိုအမနဲ့ကျွန်တော်လည်း single အချင်းချင်းဆိုတော့ကျွန်တော်ဘာပြောမထင်နဲ့ဓာတ်ပုံအတူတူရိုက်လို့ရမှာရပါတယ်ရရနော်ကျင်း must leave ချပအောင်ဒီဘယ်လောက်ကြီးလာလဲဆိုတော့မောင်အေးအယောက်ဒီမှာ